array ကြောင့်မနေ့ကကျွန်တော်တို့ပြန်ပြီးရှင်းပြခဲ့ပါတယ်ဒီနေ့ကျွန်တော်တို့ program လေးတွေရေးပြီးတော့နည်းနည်းစမ်းကြည့်အောင်ကျွန်တော် array တစ်ခုစောင့်မယ်ဆိုလို့ရှိရင် data type ကိုရေးတဲ့ array နာမည်ကျွန်တော်တို့ပေးတယ် integer array ပေါ့ I array ပေါ့ထားပါတော့เนาะပြီးရင်ကျွန်တော်တို့ကအနောက်မှာ square bracket ကိုသုံးပြီးတော့အရေးအတွက်ကိုထည့်တယ်၅လုံးဆိုရင်5ပေါ့ဒီလိုမျိုးကျွန်တော်ကြီးညာလိုက်တယ်အဲ့တော့အဲ့လို run လိုက်ရင်ကျွန်တော်ဘာဖြစ်သွားလဲဆိုတာကိုစောင့်ကြည့်အောင် debug လုပ်မယ် start over လုပ်အဲ့တော့ကျွန်တော်ဒီမှာ I array ကိုစောင့်ကြည့်မယ် I array ကိုစောင့်ကြည့်ရမှာဖြစ်တဲ့အတွက်ကြောင့်သူ့ကိုကျွန်တော်တို့ထည့်လိုက် add wedge ထည့်လိုက်မယ် F10 နဲ့ကျွန်တော်တို့အောက်ဆင်းမယ်အဲ့ဒီမှာ I array ကဒီထဲမှာ value တွေနဲ့ပြည့်နေတာဖြစ်တယ်ဒီရှေ့ဆုံးအကောင်ကသူ့ရဲ့ memory address ပဲ I array ရဲ့နာမည်ကဒီ array ရဲ့ memory address ပဲ 0800D3FBE4 ဆိုတဲ့ကောင်ဒါသူ့ရဲ့ address ပဲအထက်ကသူ့ရဲ့ value တွေ cell 0 cell 1 cell 2 cell 3 cell 4မှာအနှုတ် value တွေနဲ့ပြည့်နေအဲ့တော့ကျွန်တော်တို့က array တစ်ခုကိုကြီးညာရဲဆိုရင်မဖြစ်မနေဒီကောင် initialize ပြုလုပ်ထားတဲ့တယ်အဲ့တော့ initialize ပြုလုပ်ဖို့အတွက်ဆိုရင်ကျွန်တော်တို့ဘယ်လိုမျိုးသုံးလေးရှိလဲဆိုတော့တွန်ဝေးလင်းနဲ့ကျွန်တော်တို့ကရေးလေးရှိတယ်အဲ့တော့0 5လုံးဆိုတော့5လုံးနဲ့ကြော်လို့မရဘူး3လုံး4လုံး5လုံးအဲ့တော့ဒီရေတွက်နဲ့ဒီရေတက်အကိုက်ဖြစ်ရမယ်တကယ်လို့ဒီလိုမထည့်ဘဲနဲ့ကြီးညာလဲရတယ်ဒါဆိုလို့ရှိရင်ဒီအလုံးရေအတွက်တိုင်းပဲသူဖန်တီးလိုက်မှာဖြစ်တယ်အခုနေ့တခါလေးပြန် run ကြည့်အောင် debug လုပ်မယ် start over ပြန်လုပ်မယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့နောက်တစ်ဆင့် run မယ်တစ်ချိန်မှာ value တွေ0တွေဝင်သွားပြီးတော့ခုနပြောသလိုပဲ9နေရာဖြစ်တဲ့အတွက်ကြောင့် interest တန်ဖို့0 1 2 3 4ဆိုပြီးတော့0 to 4ဖန်တီးလိုက်မှာဖြစ်တယ်အဲ့တော့ကျွန်တော်တို့အနေနဲ့ဒီလိုတလုံးချင်းစီမကြီးညာခြင်းဘူးအားလုံးကို0ထည့်ခြင်းနေဆိုရင်ဒီလိုရေးလို့ရနိုင်မလားဆိုတာစမ်းကြည့်အောင် debug လုပ်ကြည့်မယ်အဲ့တော့ဒီကောင်ဆိုရင်sorry ကျွန်တော်ဒီမှာ fight ထည့်ဖို့ကြံသွားတယ်မထည့်ဘူးဆိုရင်တော့တလုံးစာပဲသူဖန်တီးလိုက်မှာဖြစ်တယ်၅လုံးကိုကျွန်တော်တစ်ခါလေး0ထည့်ကြည့်မယ် debug step over ပြန်ပြီးမယ်နှစ်ဆင့်ကိုကြော်လိုက်မယ်0 5လုံးဖြစ်သွားပြီဒါကကျွန်တော်တို့အမြန်ကြီးညာရဲ့နည်းပေါ့နော် beginner ဆိုရင်တော့မှားသွားနိုင်တယ်ပေါ့ဒီနားလေးမှာအမှန်မှားသွားနိုင်တယ်ပေါ့အကောင်းဆုံးကတော့မမားသိချင်ရင်တော့ကျွန်တော်ဒီလိုလေးတွေရေးဖို့လိုမယ်အဲ့တော့ဒီ code တွေကိုဖတ်ရတာလွယ်အောင်ရေးတာနဲ့ program မှာ effective ဖြစ်အောင်ရေးတာနဲ့အဲ့နှစ်ခုကနည်းနည်းဆန့်ကျင်ဘက်လေးတွေရှိတယ်ဒီခါလေးကြာရင်ဖတ်လွယ်အောင်ရေးဖို့ပို့ရေးကြည့်တယ်ဒီခါလေးကြာရင်တော့အရမ်းမြန်အောင်ရေးဖို့ရေးကြည့်တယ်ဒါကတော့ချင့်ချင်ရမှာဖြစ်တယ် beginner တွေအနေနဲ့ကတော့ပို့ပြီးတော့ရိုးရှင်းပြီးအမှားနေတဲ့ရေးနည်းမျိုးကိုလောဆယ်ကျင့်သုံးစေချင်တယ်အဲ့တော့ space တွေကိုများများသုံးပြီးတော့ share ပြီးတော့ဖော်ပြခြင်းအပြင်ကျွန်တော်တို့အမှားပို့ပြီးတော့ clean နိုင်တယ်ပေါ့နော်ကြည့်ရတယ်လေပို့ပြီးတော့ရှင်းနိုင်တယ်ပေါ့အဲ့တော့ array တွေကိုကျွန်တော်တို့တိဆောက်လိုက်ပြီးလို့ရှိရင်ကျွန်တော်တို့ array တွေက value တွေကိုကျွန်တော်တို့ပြင်မယ် array တွေက value တွေကိုကျွန်တော်တို့ကဘယ်လိုပြင်လို့ရလဲဆိုတော့အဲ့ဒီ array index နဲ့ပြင်လို့ရတယ်ဒီအပေါ်မှာတော့ဒါ size ကိုပြောတာဖြစ်တယ် array က9လုံးဆက်တယ်လို့ပြောတာဖြစ်တယ်9လုံးဆက်တဲ့ array ကိုပေးပါလို့တောင်းတာဒီမှာကြတော့အဲ့ဒီအခန်းနံပါတ်ကလူကို value ကိုဆွဲယူတော့မှာအဲ့တော့အခန်းနံပါတ် index 3ဆိုတာက၄ခုမြောက်ကောင်ပြောတာအဲ့ဒီတွေကိုကျွန်တော်တို့အမှထားပါတော့5ထည့်ကြည့်လိုက်မယ် assignment operator ပဲသုံးပြီးတော့ရိုးရိုးလေးထည့်ကြည့်လိုက်မယ်ဒါဆိုဘာတွေဖြစ်သွားလဲစောင့်ကြည့်ရအောင်အဲ့တော့ value တွေကိုကျွန်တော်မြင်အောင်ဒီလိုသွားထားမယ်အဲ့တော့ကျွန်တော် debug ပြန်လုပ်မယ်
တော့0တွေဖြစ်သွားပြီဒီ statement ကို run လိုက်တဲ့ချိန်မှာ index တန်ဖိုး3မှာရှိတဲ့ value ပြောင်းသွားတာကိုတွေ့ရလိမ့်မယ်ရိုးလေးပါပဲအဲ့တော့ index တန်ဖိုးတွေအကုန်လုံးကိုပြောင်းခြင်းနေဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့0 to 40ပြောင်းပြလိုက်အောင်ပဲဖြစ်တယ်အဲ့တော့0 1 2 3 4အဲ့တော့တန်ဖိုးတွေမတူအောင်ထားပေးလိုက်မယ်အနုတ်တန်ဖိုးကထည့်လို့ရတယ် sin integer ဖြစ်နေလို့အဲ့တော့ကျွန်တော်တို့ run ကြည့်အောင် debug လုပ်မယ်အဲ့တော့တကြောင်းချင်း debug run ခြင်းအပြင်ကျွန်တော်တို့အသေးစိတ်သိနိုင်တယ်ဖုန်းနဲ့ run တဲ့လူတွေကတော့ကျွန်တော်တို့ print ထုတ်ကြည့်ပါเนาะအဲ့နေရာမှာဘာဖြစ်လာလဲဆိုတော့ printf နဲ့သုံးပြီးထုတ်ကြည့်လိုက်အဲ့တော့0တွေဖြစ်သွားမယ်ပထမဆုံးတစ်ကောင်ပြောင်းသွားပြီဒုတိယတစ်ကောင်ပြောင်းသွားပြီဒါဆိုရင်တစ်လုံးချင်းစီအလုပ်လုပ်ရတာကိုတွေ့ရမှာဖြစ်တယ်အဲ့တော့ကျွန်တော်တို့ array ကဘာနဲ့တွဲသုံးနေရှိလဲဆိုတော့ array က for loop နဲ့တွဲသုံးနေရှိတယ်အဲ့အသုံးလေးကိုတစ်ချက်ကြည့်အောင်အဲ့တော့ဒီ array တစ်ခုလုံးတန်ဖိုးတစ်ခုတည်းထည့်ကြည့်နေဆိုပါတော့ I ဆိုတဲ့ looping counter လေးကိုသုံးမယ်အဲ့တော့ဒီ I လေးကကျွန်တော်တို့0ကနေစမယ်40ရှိရမယ်အဲ့တော့ I က5တဲ့ငယ်ရမယ်ပေါ့လေ5ဆိုတော့သူရဲ့ size ပေါ့အဲ့တော့ရေးလေးရှိတာပါလဲဆိုတော့ဒီလို looping တွေအများကြီးရှိနိုင်တဲ့အတွက်ကြောင့်ဒီ array ကိုသူကင်မဲ့ size ကိုခဏနဲ့ထားလို့ရှိရင်အဲ့ခဏနဲ့အကုန်လိုက်ပြင်ရမှာဆိုလို့အပေါ်မှာကျွန်တော်တို့ define ဆိုတာလေးသုံးပြီးကြီးညာလိုက်မယ်ဒီမှာ chef dfi နဲ့ define ဆိုပြီးတော့ကျွန်တော် size ဆိုတဲ့ variable ကိုကြီးညာလိုက်မယ် array size ပေါ့လေ size ကို5ဆိုပြီးတော့ကြီးညာလိုက်မယ်အဲ့တော့ဒီ5ဒီနေရာမှာကျွန်တော်တို့က size ကိုသုံးလို့ရပါပြီဒါဆိုကျွန်တော်တို့ကပို့ပြီးတော့ပြင်ရတာလွယ်သွားပြီအပေါ်မှာတစ်ချက်လေးပြင်လိုက်ရုံနဲ့အားလုံးကိုပြင်ပြီးသားဖြစ်သွားမယ်ဒါဆိုလို့ရှိရင် item ကို0ကနေပြီးတော့4အထိကိုကျွန်တော်တို့ကပြောင်းလို့ရသွားပြီအဲ့ဒီကောင်ကို array ရဲ့ index အနေနဲ့သုံးလိုက်မယ်ကျွန်တော်ကြည့်ကြတဲ့ကြည့်တထောင်ချင်းဆွဲထုတ်သလိုမျိုးအဲ့တော့အဲ့ဒီနေရာမှာကျွန်တော်တို့ I ကိုသုံးမယ်အဲ့ဒီကောင်နေတဲ့ကိုတန်ဖို့ထားဖို့တော့9တွေကြီးပဲထည့်ကြည့်အောင်အဲ့လိုဆိုရင်ကျွန်တော်တို့အခု run ကြည့်လိုက်မယ်ဆိုရင် debug လုပ်မယ်ဆိုရင်ကျွန်တော်တို့ array ကိုလည်းစောင့်ကြည့်မယ် item ကိုလည်းစောင့်ကြည့်မယ်အဲ့တော့ scope ကဟိုတနေ့ကသင်ခဲ့ပြီးသွားပြီဒီ program ဆက်တာခြင်းမှာအာရုံမတည်သေးဘူး program ဆက်တာခြင်းမှာအာရုံမတည်သေးတာဖြစ်တဲ့အတွက်ကြောင့် item ဘုတ်ဒီမှာတွေ့ရမှာမဟုတ်ဘူးတော့တဲ့ array ဆောက်ပြီးတော့ကျွန်တော်တို့တန်ဖိုးတွေ0ဖြစ်သွားပြီအခုနေကျွန်တော်တို့ looping ပတ်မယ် item ဘုတ်ပထမဆုံး0ဆိုတော့ရှေ့ဆုံးအလုံးတန်ဖိုးပြောင်းသွားပြီ item ဘုတ်1ဖြစ်သွားပြီဒုတိယအလုံးပြောင်းသွားပြီ item ဘုတ်2ဖြစ်သွားပြီ2မှာရှိတဲ့ကောင်ပြောင်းသွားပြီ3ဖြစ်သွားပြီ3မှာရှိတဲ့ကောင်ပြောင်းသွားပြီ4ဖြစ်သွားပြီ4မှာရှိတဲ့ကောင်ပြောင်းသွားပြီ item ဘုတ်5ဖြစ်သွားတဲ့အချိန်မှာlooping ထဲကနေပြီးတော့ထွက်သွားလိမ့်မယ်ဟော item ဘုတ်က4တဲ့ကြိုလို့မရတဲ့အတွက်ကြောင့်ဒီကောင်ကထွက်သွားမှာဖြစ်တယ်အဲ့တော့ဒါကျွန်တော်တို့ array တွေကို looping နဲ့တွဲပြီးတော့သုံးတဲ့သဘောပဲအဲ့တော့ကျွန်တော်တို့ကဒီမှာဆိုလို့ရှိရင်ဘာဖြစ်နေလဲဆိုတော့ဒီ5ကြီးပဲထည့်ပေးနေတာဖြစ်တယ်ဒီမှာကျွန်တော်တို့က I နဲ့ C sequence သဘောတရားတွေသုံးပြီးတော့ဥပမာဆိုလို့ရှိရင်13579ဆိုပြီးတော့ထည့်ခြင်းနဲ့ဆိုပါစို့ထည့်ခြင်းနဲ့ဆိုလို့ရှိရင်13579ဆိုတော့ပထမဆုံး0 item ဘုတ်0ဖြစ်တဲ့အချိန်မှာဒီကောင်ကဘာဖြစ်ချင်တာလဲဆိုတော့1ဖြစ်ချင်တာ0ဖြစ်တဲ့အချိန်မှာ1ဖြစ်ချင်တာဆိုလို့ရှိရင်13ဟုတ်လားကျွန်တော်တို့ excel လေးနဲ့ကြည့်အောင် item ဘုတ်က0ကနေစမယ်0
1 2 3 4အဲ့တော့ကျွန်တော်တို့က1 3 5 7 9ဆိုပြီးဖြစ်ရှင်တယ်ဒါဆိုရင်ကျွန်တော်တို့ကသူ့ရဲ့ formula တစ်ခုကိုဖန်တီးမှရမယ်အဲ့တော့ဒီကောင်က 2n plus 1ဟုတ်ပြီအဲ့တော့သူ့ရဲ့ formula ဘာဖြစ်မလဲဆိုတော့ဒီကောင်က I ဆိုလို့ရှိရင် 2i plus 1ဖြစ်မယ်ဒါ series sequence မှာကျွန်တော်တို့စမ်းကြည့်အောင်ဒီကောင်က 2 into I plus 1အဲ့တော့ I double 0ဖြစ်တဲ့အချိန်မှာဆိုလို့ရှိရင်ဒီကောင်က1ဖြစ်လိမ့်မယ် I double 1ဖြစ်တဲ့အချိန်မှာဆိုရင်2 plus 1ဆို3ဖြစ်လိမ့်မယ်ဒီကောင်ကသွားကိုက်နေလိမ့်မယ်အဲ့တော့ x သမားရေးဆိုရင်ဒီဟာကိုသဘောပေါက်မှာပါအဲ့တော့ကျွန်တော်တို့ကဒီကဏ္ဍတွေကိုဒီမှာဘယ်လိုရေးမလဲဆိုတော့ equal to 2 into I plus 1ဟုတ်မဟုတ်ကြည့်အောင်ဒါဆိုရင်ကျွန်တော်တို့ formula မှန်တယ်ဆိုတာသိရမယ်အဲ့ဆိုရင်ကျွန်တော်တို့ရေးရမှာဗာရေးရမှာဆိုဒီကောင်းရဲ့ formula 2 into I plus 1အဲ့လေးကိုကျွန်တော်အသုံးချကြည့်အောင်အဲ့တော့2 into I plus 1အဲ့တော့ပိုပြီးရှင်းလင်းအောင်ခွင့်ခတ်ပေးလိုက်ဒါဆိုလို့ရှိရင် array ထဲမှာ13579ဆိုတဲ့ကဏ္ဍနေဝင်သွားမှာဖြစ်တယ်တခြား sequence လိုချင်းတခြား equation ကိုထည့်ပေးရမှာဖြစ်တယ်ဒါလေးတွေစမ်းကြည့်ပါသင်္ချာနဲ့သဘောတရားလေးတွေပြန်ပေါ်လာပါလိမ့်မယ်ကျောင်းသားတွေအတွက်အထူးသဖြင့်ရည်ရွယ်ပါတယ်အဲ့တော့ array ဆောက်လိုက်မယ် array ကတော့အလွတ်ပဲ item 0မှာဟိုထဲမှာ1ပေါ်လာမယ်2ဆိုရင်3 5 7 9ကျွန်တော်လိုချင်တဲ့အတိုင်းထွက်လာတာကိုတွေ့ရမှာဖြစ်ပါတယ်အဲဒီတော့ array ရဲ့ index ကိုသုံးပြီးတော့ series sequence တွေကိုဖန်တီးနိုင်ပါတယ်အဲ့တော့ဒီနေ့ကတော့အခြေခံသင်ခန်းစာလေးဒီသဘောတရားလေးတွေကိုအရင်ကျင့်ကြံအောင်အချိန်ချင်းစမ်းသပ်ပါမရှင်းတာကိုလည်းပြန်မေးပါ group မှာမေးရတော့မရှက်ပါနဲ့ group မှာအချင်းချင်းမေးရမြင်ရနဲ့ခင်မင်းနဲ့တငယ်ချင်းတွေပေါ်လာမှာပါ programmer ဆိုတာတယောက်တည်းရှိလို့မရပါဘူး programmer တွေဆိုတာအများကြီးပေါင်းပြီးတော့ရေးကြရတာဖြစ်ပါတယ်နောက်ပြီးတော့ကိုမရေးတတ်တာလည်းဘာမှခက်ခဲမရှိပါဘူးတယောက်နဲ့တယောက်ရှင်းပြလိုက်လို့သိသွားလို့ရှိရင်ဒါစောစောနာတော့မသိတဲ့ဥစ္စာသိသွားတဲ့အချိန်မှာဒါပြောစရာဖြစ်သွားပါပြီအဓိကကတော့သိသွားဖို့ပါပဲဘယ်လိုရေးရလဲသိသွားဖို့စဉ်းစားနိုင်ဖို့အတွေးခေါ်ကောင်းလာဖို့ဒါဒီကောင်းလာဖို့အတွက်ဆိုရင်အချင်းချင်းဆွေးနွေးတဲ့နေရာအထိအောင်ဆုံးပါပဲအဲ့တော့ဒါကျွန်တော်တို့ array ကိုအကြမ်းပြင်အသုံးပြုတာဖြစ်ပါတယ် array တွေက value တွေပြန်ထုတ်တဲ့အချိန်မှာလည်း looping နဲ့ပဲပြန်ထုတ်ကြတာဖြစ်ပါတယ်ဒါကြောင့်ဒီလိုမျိုးကြီးညာထားတာအများကြီးအသုံးဝင်ပါတယ် array ရဲ့ site ကိုပြင်ရင်အလွယ်တကူပြင်နိုင်တာဖြစ်ပါတယ်အခုဆိုရင်ကျွန်တော်တို့ဒီမှာဆိုလို့ရှိရင် printf နဲ့ပြန်ထုတ်ပေးပါမယ် integer တွေဖြစ်တဲ့ကြောင့်ကျွန်တော်တို့ %d နဲ့ထုတ်ပါမယ်အဲ့တော့ဒီမှာကျွန်တော်တို့ i ကိုပဲပြန်သုံးထားပါတယ်ဒီ i ကအပေါ် i နဲ့မတူပါဘူးအပေါ်က i အပေါ်က green ထဲမှာပြီးသွားပါပြီဒါဒုတိယ i တခုအဲ့တော့ i လို့မပေးဘဲနဲ့ j လို့နာမည်ပြောင်းပြီးလဲအတူတူပါပဲအဲ့တော့ကျွန်တော်ဒီကောင်းကိုတစ်ချောင်းချင်း run ကြည့်မယ်ဆိုလို့ရှိရင်တစ်ချောင်းဆင်းဖို့လိုမယ်တော့ကျွန်တော် space ပဲချလိုက်တော့မယ် value တစ်ခုနဲ့တစ်ခုအဲ့တော့မြင်တော့ကျွန်တော်ဘယ်လိုလုပ်မလဲဆိုတော့တန်ဖိုးလေးတွေကိုဒီအောက်မှာမြင်သာအောင်လို့ကြည့်လို့ရအောင်ထားပေးမယ်ဘေးမှာပဲထားပါရမှာမြင်တော့မြင်သာမှာမဟုတ်ကြောင်းချင်း run ပါမယ် step over လုပ်မယ်ဒီကတော့ကြောင်းချင်းဘာဖြစ်သွားလဲသိဖို့ဆိုအရေးကြီးဆုံးပါပဲ array ထဲမှာ0တွေအကုန်ထည့်လိုက်မယ်ထည့်လိုက်ပြီးတော့ကျွန်တော်တို့ looping ပတ်ပြီးတော့ခုန13579ကိုထည့်မယ်ပြီးသွားတာနဲ့ looping ထွက်သွားမယ်ဒုတိယ looping မှာစပြီး print ထုတ်တော့မယ်
အဲ့တော့1 3 5 7 9ကို print ထုတ်သွားမှာဖြစ်ပါတယ်ဒီမှာကျွန်တော်တို့1 3 5 7 9ကို print ထုတ်သွားတာကိုမြင်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ array တွေရဲ့ memory address တွေကိုကျွန်တော်တို့ဘေးချင်းကပ်ရဖြစ်နေတယ်ဆိုတာကိုသိကြအောင်လို့ရှာကြည့်ချင်ပါတယ်ပထမဆုံး integer ရဲ့ size ဘယ်လောက်ရှိလဲဆိုတာကိုအရင်ရှာပါမယ်ပြီးသွားလို့ရှိရင်ကျွန်တော်တို့က array တွေမထုတ်ဘဲနဲ့ array တွေရဲ့ address တွေကိုထုတ်ပါမယ် array cell တွေ address တွေထုတ်ဖို့အတွက်ဆိုကျွန်တော်တို့ဒီ sheet ရဲ့ address တွေထည့်လိုက်ရုံပါပဲပြီးသွားလို့ရှိရင်ကျွန်တော်ဒီမှာဒီသူ့ရဲ့ memory address ကို print ထုတ်ပေးဖို့ပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ပထမဆုံးဘာကို print ထုတ်မလဲဆိုတော့ integer တစ်လုံး size ဘယ်လောက်ရှိလဲဆိုတော့ print ထုတ်ပါမယ်အဲ့တော့ %d နဲ့ size of operator ကိုကျွန်တော် print ထုတ်ပါမယ် size of ကျွန်တော်ဘာကိုထုတ်မလဲဆိုတော့ integer ကိုထုတ်ပါမယ်အဲ့ဒီ cell တစ်ခုနဲ့တစ်ခုကြားမှာအဲ့ဒီ size ခြားသွားမှာဖြစ်ပါတယ်ပထမဆုံး memory address နဲ့ပထမဆုံးကျွန်တော်တို့ကရှေ့ဆုံး address of I array 0 address of I array 1အဲ့ရနေပြီး address of I array 40ကို print ထုတ်မှာဖြစ်ပါတယ် address ကို print ထုတ်မှာဖြစ်တဲ့အတွက်ကြောင့် hexadecimal ထုတ်ဖို့အတွက် %p ကိုကျွန်တော်တို့အသုံးပြုနိုင်ပါတယ်အဲ့တော့ address တစ်ခုနဲ့တစ်ခုကိုတစ်ကြောင်းဆင်းပါမယ်အဲ့တော့ size ကိုနှစ်ကြောင်းဆင်းပါမယ်ဒီမှာmemory address တွေအဲ့တော့ကျွန်တော်တို့ run ကြည့်ပါမယ် run ကြည့်မယ်ဆိုလို့ရှိရင် size of integer ကို4လို့ပြထားပါတယ်ဒါကြောင့်တစ်ခုနဲ့တစ်ခုက4กว่าမှာဖြစ်ပါတယ်ပထမဆုံးအလုံးကဒီနေရာမှာရှိတယ်ဒုတိယအလုံးက4ပေါင်းလိုက်မယ်တတိယအလုံးက8ပြီးတော့9 8ပြီးတော့9 abc ပြီးတော့ c ပြီးတော့ d e f 0 0ပြီးတော့1 2 3 4ဒါဆိုရင်ကျွန်တော်တို့က4 byte စီခုံသွားတာကို memory address ခုံသွားတာကိုတွေ့ရမှာဖြစ်ပါတယ်အဲ့လိုအကန့်လေးနဲ့တင်ထားတာဖြစ်ပါတယ်အဲ့တော့အဲ့ဒါကိုကျွန်တော်တို့ excel နဲ့မြင်သွားအောင်တစ်ချက်ပြပါမယ်အဲ့တော့ကျွန်တော်ဒီမှာ13579ကိုတင်ထားတဲ့ပထမဆုံးအလုံးကပထမဆုံးအလုံးက memory address 00f3fe84 မှာရှိတာဖြစ်ပါတယ်ဒုတိယအလုံးကဒီမှာရှိတာတတိယအလုံးကဒီမှာရှိတာစတုတ္ထအလုံးကဒီမှာရှိတာနောက်ဆုံးအလုံးကဒီမှာရှိတာဖြစ်ပါတယ်အဲ့တော့2 4 5လုံးဟုတ်ပါတယ်2 4 5လုံးအစိတ်ကျဲမညီလို့အဲ့ဒီသဘောတရားကိုသိသွားပြီဆိုလို့ရှိရင် program ရေးရတာပြောစရာပိုကောင်းလာပါလိမ့်မယ်ကျန်တဲ့အကြောင်းအရာတွေကိုတော့မနေ့ကကြားမှာပဲဆက်ပြီးတော့ရှင်းပြပါတော့မယ်အားလုံးကိုကျေးဇူးတင်ပါတယ်